ထိုကြောင့်တရားခမ်းများအားမြေမှထွက်ခွာသွားစေရန်ဒီဂရီချမှတ်ပေးသင့်ပါသည်အစရှိသဖြင့်ဖော်ပြထားသည်တရားခမ်းများကမိမိတို့၏ခြေလွှာတွင်တရားလိုအဆိုပြုထားသည့်အချက်အလုံးလိုလိုပင်ညှင်းဆိုထားကြသည်ထို့ပြင်တရားခမ်းများကတရားလိုသည်အခင်ဖြစ်မည်ကိုပိုင်ဆိုင်သူမဟုတ်ပါတရားခမ်းမောင်းလှကြည့်သည်ထိုမြေကိုကြံလည်ပေးအပ်ခြင်းမပြုဘဲဆက်လက်၍အသုံးပြုနေကြကြောင်းထို့ကြောင့်တရားခမ်းများသည်ဥပဒေအရကျူးကျော်
ឧបសាអမျိုးអសាကိုဤអឧបទេតយលងនិញភិសេតសេតទេតានិញភិសេតតសိုင်ជិញមកគិនលោខ្វិនភុណៃទីហុပြាសូថាទីទូយ៉ាတွင်អខិនភិញីမျိုးនិញបតតយွေគិនលោខ្វិនពីថាជិញមရှိទេឈីမျိုးပြဆိုင်ရာငှာရန်ကကြီးကျက်ရေးအဥပဒေပုံမှဆက်နှင့်တင့်မှအောက်ပါအတိုင်းဖြစ်သည်ပစ္စည်းလွှဲပြောင်းခြင်းအဥပဒေထွင်သော၎င်းပရိညင်အဥပဒေထွင်သော၎င်းရန်ကုန်မြို့တော်တရမာရုံအဥပဒေထွင်သော၎င်းညီတို့ပင်ပါရှိစေကာမူဤအဥပဒေနှင့်သက်ဆိုင်သောဥပစာကိုပြန်လည်သိမ်းပိုက်ရန်အတွက်ဖြစ်စေထိုဥပစာမှအိမ်ငှားကိုနှင်ထုတ်ရန်အတွက်ဖြစ်စေမြည်သည့်အမိတ်ဒူဒီမဟုတ်ဒီဂရီကိုမျှအောက်ပါကိစ္စများတွင်မှတပါချမှတ်ခြင်းမပြုရဥပစာဆိုသည့်စကားရက်ကိုပုံမှနှင်ခါကြီးတစ်တွင်အတိတ်ပဲရှင်းလင်းထားရ၌မြည်ကြီးလဲပါဝင်လေသည်သို့ဖြစ်လေရာယခုကျွန်ုပ်ရှိရှိအမှု၌အခင်းဖြစ်မည်မှမြည်ငှားများကိုပုံမှဆက်နှစ်တစ်တွင်ဖော်ပြထားသည့်ကိစ္စရက်များအတွက်မှလွဲ၍အခြားမြည်သည့်ကိစ္စအတွက်နှင့်မျှနှင်ထုတ်ရန်အမိတ်ချမှတ်နိုင်မည်မဟုတ်ချေရှောက်ထားခံရသူအတွက်လိုက်ပါဆောင်ရွက်သည့်အကျိုးဆောင်ကြီးကမူလာယုံချမှတ်လိုက်သောဒီဂရီသည်အဆိုပါကိစ္စရက်များအတွက်မဟုတ်ကြောင်းဝန်ခံထားသည်မူလာယုံတရားသူကြီးခတရခံများသည်ယခင်ခညီငှားများဖြစ်လင့်ကစားငှားယံခနှစ်ကုံဆုံးသည့်အခါညီမှထွက်ခွာမသွားဘဲညီကိုဆက်လက်အသုံးပြုနေသောကြောင့်ဥပဒေအရကျူးကျော်သူများဖြစ်သည်ဟုယူဆခဲ့သည်ရှင်းယူဆချက်မှမှားယွင်းလေသည်မျိုးပြဆိုင်ရာငှားယံခကြီးကျက်ရေးအဥပဒေပုံမှနှင့်စားလိန်အရအိမ်ငှားဆိုသည်မှာအငှားစာချုပ်ကုံဆုံးပြီးနောက်မိမိအားငှားယံသည့်ဥပစာကိုအိမ်ရှင်၏သဘောတူညီချက်အရာဖြစ်စေသဘောတူညီချက်အရာမဟုတ်ဘဲဖြစ်စေလက်ရှိနေထိုင်မြဲနေထိုင်သူအသီးသီးတို့လည်းပါဝင်လေသည်ထို့ကြောင့်ယခုကျွန်ုပ်ရှိရှိအမှု၌ညီငှားများသည်ငှားယံခနှစ်ကုံဆုံးသွားတော်လဲအခင်းဖြစ်မြေပေါ်မှထွက်ခွာမသွားဘဲဆက်လက်နေထိုင်စေခါမူ၎င်းတို့သည်ညီငှားများအဖြစ်ပင်တည်ရှိနေကြသေးသည်ရှောက်ထားခံရသူအတွက်လိုက်ပါဆောင်ရွက်သည့်အကျိုးဆောင်ကြီးခဒေါ်ဆိုင်ပါနှစ်နှစ်ဦးအောင်လှိုင်တစ်အမှုစီရင်ထုံးကိုရည်ညွှန်းခဲ့သည်ထိုအမှုတွင်တရားသူကြီးချုပ်ဦးဖိုကြီးခအောက်ပါအတိုင်းမွှတ်ဟထားသည်ကိုတွေ့ရှိရသည်ရင်းဥယျာဉ်ချမ်းမြေသည်1960ခုနှစ်မြို့ပြဆိုင်ရာငှားယံကကြီးကျက်ရေးအဥပဒေတွင်အကျုံးဝင်သလောဟူသည့်အချက်ကိုလည်းစဉ်းစားခဲ့ကြသည်သို့သောထိုအဥပဒေပုံမှ22 21ပါပြဋ္ဌာန်းချက်များကိုလေးလာသုံးသပ်ရာ၌ယခုကဲ့သို့သောဥယျံချမ်းမြေနှင့်ဆက်လျင်း၍အဆိုပါအဥပဒေကိုပြဋ္ဌာန်းခဲ့ဟန်မတူကြောင်းတွေ့ရှိရသည်တို့ရာတွင်ယခုကျွန်ုပ်ရှိရှိအမှု၌အခင်းဖြစ်နေသည့်မြေသည်ဥယျံချမ်းမြေမဟုတ်ချေအထက်ဖော်ပြပါအမှုတွင်ရှင်ညွှန်းထားသည့်မြေမှာလဲမြို့ပြဒေသအတွင်းတည်ရှိခြင်းဟုတ်မဟုတ်မပေါ်လွင်ချေသို့ဖြစ်ပေရာအထက်ပါစီရင်ထုံးသည်ဤအမှုအတွက်အထောက်အကူမဖြစ်နိုင်အထက်ဖော်ပြပါအကြောင်းများကြောင့်မူလာယုံတရားသူကြီးချမှတ်ခဲ့သည့်စီရင်ချက်နှင့်ဒီဂရီတို့ကိုစရိတ်နှင့်တကွပယ်ဖြတ်လိုက်သည်ဤယုံအတွက်ရှေးနေကြီးခါမှာ34ကျက်တိတိဖြစ်စေရမည်